ပြည်သူများအားလုံးကိုစိတ်ဝင်စားစေချင်ပါတယ်။ဒီနေ့ကျွန်တော်တို့ဒီကနေ့မှာပြန်လည်ထွက်ပေါ်လာခဲ့ပါတယ်။ဓမ္မသီရိခေါင်းလောင်းကြီးကိုစေယူဖို့ကြိုးစားနေတယ်။ဦးဆန်လင်းတယောက်ဒီကနေ့မှာပြန်လည်ထွက်ပေါ်လာခဲ့ပါတယ်။ဓမ္မသီရိခေါင်းလောင်းရှိတဲ့နေရာကိုသိနေပြီဖြစ်တဲ့အတွက်စေယူဖို့သာလိုအပ်တော့တာကြောင့်စေယူပြီးပါကသမရအပါဝင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်သားမကအစိုးရ
နာကြီးရောစိတ်ကထောင်ဒါတော့နာကြီးဦးတင်ရောတော့တော့ငါဦးတက်မယ်တလားလာပြီပေါ့ဘုန်းကြီးဒီလက်ကပေါ်ဆိုရင်အားလုံးတလားလာနေချက်ပေါ့အလုံးဝဒါမဲ့အခုကျွန်တော်ဟိုတောင်းနေတာမဟုတ်ကျွန်တော်လူခံနေတာမဟုတ်တွေးမှကျွန်တော်ကြုံရှိပြီးမှဘယ်လိုထင်ရလဲဒီအတိကဘာကြောင့်လဲခေါင်းတော့အဲ့ဒီကိစ္စကတော့ကျွန်တော်အမြဲတမ်းပြောပြခြင်းပေါ့ဘယ်လိုဖြစ်ရင်ကျွန်တော်တို့လည်းငယ်ဝါကောင်းလာမှာလုပ်မယ်အခုဒီသူနဲ့အချင်းအဝေးပြရတဲ့ကျွန်တော်ကအတိတ်ထောင်ဝင်ရတော့အတိတ်ထောင်ဝင်ရမယ်လွတ်တာမလွတ်တာတော့ရှိရဲ့နောက်ကြည့်ရတာကျွန်တော်ပြီးဟီးဖို့တော့ရှိရဲ့ပြီးဟီးမယ်တော့လာမပြီးဟီးမှာမဟုတ်တော့ပြီးဟီးဖို့ရှိနေတယ်အဲ့ဒါပဲဘယ်လင်းဆရာမဟောလို့ရမယ်အမောဓမ္မသီရိခေါင်းလောင်းဆယ်ယူဖို့အတွက်လက်ရှိအစိုးရထံတရားဝင်ခွင့်ပြုမိန့်တောင်းခံခဲ့ရာတစ်နှစ်ကျော်ကြာမြင့်သွားပြီဖြစ်ပြီးဆိုရခွင့်မပြုတာကြောင့်ခေါင်းလောင်းဆယ်ရွေရက်တက်နေရတဲ့အကြောင်းဦးဆန်လင်းကသတင်းစာရှင်းလင်းခဲ့ပါတယ်